ဒီဗီဒီယိုမှာဘာကိုပြောမှာလဲဆိုတော့ဒီယူကလီလေးတွေကိုကျွန်တော်တို့ကျိုးညှိတဲ့ဟာပေါ့နော်ကျိုးညှိတဲ့ software သုံးတဲ့နည်းနဲ့ကျွန်တော်တို့ tempo metronome သုံးတဲ့နည်းပေါ့နော်အဲ့တော့အဲ့နှစ်ခုစလုံးကိုကျွန်တော်တို့ကဒီမှာ software တစ်ခုထဲမှာနေမယ်ကျွန်တော်သုံးတဲ့နည်းကိုပြောပြမယ်ပေါ့နော်ဒါက Android နဲ့ iOS နဲ့နော်နှစ်ခုစလုံးမှာကျွန်တော် software ရှိတယ်ပေါ့နော်အဲ့တော့ဒါ iOS ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ guitar tuner ဆိုတဲ့ဟာလေးကိုရှာရမယ်ပေါ့နော်ဒီမှာပေါ့နော်ဒီအစိမ်းရောင်လေးပေါ့နော် guitar tuner ဆိုတာလေးရှိတယ်နော်အစိမ်းအောင်လေးအိုက်ထဲကိုဝင်လိုက်ပါတော့အဓိကအဲ့ဒီ software တွေကိုသုံးတဲ့အခါမှာကျွန်တော်တို့ကဒီမှာ internet လုံးဝချိတ်ထားစရာမလိုဘူးပါတော့အဲ့ software တွေသုံးရင် internet မချိတ်ရဘူးပါတော့ okay အဲ့တော့ဒီမှာဒီလိုမျိုးလေးပေါ်လာပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ guitar အပေါ်ဆုံးမှာဒီမှာဒီနေရာလေးမှာ guitar string ဆိုတာရှိတယ်เนาะ6ကျိုးပါတော့အဲ့နေရာလေးကိုနှိပ်လိုက်နှိပ်ပြင်ဒီမှာ ukulele ဆိုတာလေးကိုယူလိုက်ပါတော့ ukulele ဆိုတာလေးကိုယူလိုက်ရင်เนาะဒီနေရာက ukulele ဖြစ်သွားပြီဖြစ်သွားရင်ကျွန်တော်တို့ကဒီ ukulele ကျိုးရဲ့အပေါ်ဆုံးကျိုးလေးကိုစတင်ကြည့်မယ်အဲ့ဒီမှာသူကညီလို့ရှိရင်ကျွန်တော်တို့အတန်မြည်တယ်ပေါ့နော် software ကโอเคเนาะဒီဘက်ကိုရောက်နေသူကများနေတာဒီဘက်ကိုရောက်ရင်နဲတာဒီအလုံးလေးကဒီတဲ့ထဲမှာရှိရမှာပေါ့နော်တဲ့ထဲမှာရှိရမယ်ပြီးလို့ရှိရင်ဒီ auto လေးကိုဖွင့်တာပေါ့နော် auto လေးကိုဖွင့်တာကမှကိုတီးလိုက်တဲ့ကြိုးကိုသူကအတန် auto ဖမ်းပေးမှာပေါ့နော်နှုတ်မို့ဆိုရင်ဒီ auto ပိတ်ထားလိုက်လို့ရှိရင်ကိုလက်နဲ့ထိလိုက်တဲ့ key ကိုပဲသူကအဲ့အတန်ကိုပဲသူကဖမ်းပေးမှာပေါ့နော်โอเคနောက်တစ်ချောင်းညှိကြည့်မယ်ညှိတယ်တတိယတစ်ချောင်းနောက်ဆုံးတစ်ချောင်းโอเคပါနော်ဒါဆိုရင်တော့ဒါကျိုးညှိတဲ့ယူကလီလေးဖြစ်သွားပြီပါနော်โอเคအဲ့တော့အဲ့ဒီ software ထဲမှာပဲကျွန်တော်တို့ကဒီမဲ့အဲ့ဒီ software ထဲမှာပဲကျွန်တော်တို့ကခုနလိုယူကလီပေါ့နော်ဒီလိုနှိပ်တဲ့နေရာလေးပေါ့အဲ့နေရာလေးရဲ့အောက်ဘားလေးတွေကိုတစ်ချက်ကြည့်ပါနော်ဒီမှာ tools ဆိုပါဘူးပါတယ်ပေါ့နော်အဲ့မှာ tools ဆိုတဲ့အောက်ကိုဝင်လိုက်ပြီးရင်ဒီနေရာမှာဒီမှာ metronome ဆိုတာရှိရနော်ဒီမှာဒီအပေါ်ဆုံးလေးမှာအဲ့ဒီကောင်လေးကိုဝင်လိုက်ပါတော့အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒါ metronome ဖြစ်သွားပြီပေါ့နော်အဲ့တော့ metronome ဖြစ်ပြီဆိုတော့ကိုလိုချင်တဲ့ metronome tempo အရေအတွက်ကိုဒီမှာထားမယ်ပေါ့နော်ဟောလက်နဲ့ဒီလိုဆွဲလို့ရအောင်နော်ဒီလိုဆွဲလို့ရမယ်ပြီးရင်ကိုက44 timing လား34 timing လားဆိုတော့ဒီနေရာလေးမှာပြောင်းလို့ရမယ်ပြောရှင်ကိုက play ကြည့်ပေါ့နော်ခင်ဗျာကိုလိုချင်တဲ့ tempo ဥပမာ100ဆိုရင်100ပေါ့နော်โอเคเนาะဒါဆိုရင်တော့ဒါ metronome metronome ကလည်း tuner ကိုပြန်သွားခြင်းဒီကိုထွက်လိုက်ပြီးဒီအောက်မှာ tune ဆိုတာရှိရဲ tune ရဲ့ကိုပြန်ဝင်ပြီးရင်ဒီမှာ ukulele ကိုဒီနေရာမှာယူပေးရတယ်အဲ့နေရာမှာကိုက guitar ကိုညှိမှာဆိုရင်ဒီနေရာလေးကိုဝင်ပြီးဒီမှာ guitar six string ပေါ့เนาะ6ကျိုးကိုယူပေးလိုက်ဒါဆိုရင် guitar ဖြစ်သွားပြီအဲဒီနေရာကိုဝင် ukulele ကိုယူလိုက် ukulele ဖြစ်သွားပြီအရေးကြီးဆုံးက wifi လုံးဝမချိတ်ပါနဲ့ internet လုံးဝမချိတ်ပါနဲ့ internet wifi ချိတ်လို့ရှိရင်ဒီကောင်က software စဝင်တဲ့အချိန်မှာကြာနေတတ်တယ်ပေါ့เนาะအဲ့လိုမျိုးလေးပါနော်โอเคအဲ့တော့နောက်ထပ်ဒီမှာဆိုရင် Android မှာဆိုလဲကျွန်တော်တို့ဒီမှာအဲ့ software လေးရှိရပါနော်ဒီမှာ guitar tuner ပါနော်အဲ့ဒါလေးကိုဝင်လိုက်ဝင်ပြီးတော့ရှင်ခုနအတိုင်းပဲကျန်တာအတူတူပဲပါနော်အပီးဒီနေရာမှာ auto ဖွင့်ထားမယ်ဖွင့်ထားပြီးဒီနေရာဝင် ukulele ကိုယူလိုက်ရင် ukulele ဖြတ်သွားပြီ auto ဖွင့်လိုက်ပြီနော် auto ပိတ်ထားတာဘယ်နေရာမှာအသုံးတည့်လဲဆိုတော့ကျွန်တော်တို့ဒီ key တစ်ခုတည်းကိုကိုကဥပမာဒီအပေါ်ဆုံးကျိုးလေးကိုပဲညှိမှာဆိုတော့အပေါ်ဆုံးကျိုးလေးကိုတစ်ချက်ထိလိုက်တာနဲ့အဘိနထိလိုက်တာနဲ့သူကအော်တိုဆိုတာပိတ်သွားတယ်။ကိုတီးတဲ့ကျိုးကိုအပေါ်ဆုံးကျိုးတစ်ချောင်းစာပဲသူကညှိပေးမှာ။တခြားကျိုးကိုတီးလဲသူကအတန်ဖမ်းမပေးတော့ဘူးပေါ့နော်။အဲ့လိုနေရာမှာအော်တိုပိတ်ပြီးရောဒီလိုတစ်ခုတည်းကိုထိပြီးရောညှိတာပေါ့နော်။ဒါဆိုဒုတိယကျိုးကိုညှိမယ်။အဲ့ကျိုးကိုထိတာအော်တိုပိတ်ထားတယ်။ကျွန်တော်တို့ကတီးတဲ့အခါမှာဒီကျိုးကိုပဲအတန်ဖမ်းမှာသူက။အော်တိုဖွင့်ထားရင်တော့ကိုကြိုက်တဲ့ကျိုးကိုဒီသူကသူအော်တိုအတန်ဖမ်းပြီးရောညှိမညှိကိုပြသွားမှာပေါ့နော်။ Okay အဲ့ဒါဆိုဒီဗီဒီယိုလေးကိုနားလည်မယ်လို့ထင်တယ်နော်။ကျွန်တော် ukulele အတွက်ကျိုးညှိတဲ့ဗီဒီယိုလေးတသက်လုပ်ပေးတာဖြစ်ပါတယ်ဂီတာအတွက်ကတော့လုပ်ပြီးသားရှိရပါတော့ယူကလီအတွက်အခုမှလုပ်ပေးရဖြစ်တဲ့ကြောင့်နားမလည်တာရှိရင်လည်းပြန်မေးထားလို့ရပါတယ်เนาะโอเคအဲ့တော့ကျွန်တော်တို့နောက်ထပ် lesson လေးတွေမှာပြန်ဆုံကြမယ်เนาะ